ငါကျဲတော့လုပ်ပေးမိလားပါ animas anime ကနေကြည့်စုလိုက်ပါတယ်စွန်နေနေဆက်ပြီးမဲ့ anime ကတော့တကဲသားရင်းရဲ့ episode လဲပဲမဲ့ဖြစ်ပါတယ်ခီတော်တို့လိုလေရတဲ့ရှိကိုယောက်လာကြပြီးဒီနေရာကဂျပန်နိုင်ငံရဲ့ S အဆင့်နေထဲကနေရာတစ်ခုပဲ S အဆင့ <S <S ်နေကလူတွေကိုထောင်ရပိတ်လောင်နိုင်စွမ်းရှိပြီးတရားပမ်းမကျင်းစာမျိုးကိုလည်းပေးနိုင်ကြတယ်ဟမ်ဘလို့လုပ်ပြီးသေးတာလဲအတွေ့ဆုံးရပေါ့ဒီနေရာကအစင်းနေရာတွေထပ်ပူကျမ်းမဲ့ပုံပဲဘာပဲဖြစ်ဖြစ်ဂါလိုလုံးနိုင်မယ်လို့ယုံကြည်တယ်ဟုတ်တယ်သူတို့ကိုရှက်ဖြုတ်ကြစို့ဖချိရတဲ့လောက်တော့ anime မပြတတ်တဲ့ဝဥကြီးတွေပဲဖြစ်လောက်မှာပါဘာလို့လဲ လူတွေတာမျိုးနေမရှိဘူးလေလူတွေမလာရဲအောင်လို့၆လန်တာမျိုးပဲနေမှာပါအရှင်ဆုံးရဲတိုက်နာကတဲ၆တဲလို့နာမည်ကြီးတဲ့ရဲဂုံကိုတွားရအောင်ယုဒျာအဖေါ်ကြီးတယောက်ရောက်လာကကြီးလေးတို့ဒီကိုလာလေတာလားရဲဂုံကိုတွားချင်မလို့ဟုတ်လားခေါ်သွားပေးမယ်လေယော့ဖတ်ကြီးလိုက်ခိတာတို့ဒီနေရာမှာစစ်တီတွေနဲ့အစိကတ်မိန်လေးလူမျိုးအခြားတွေကိုအဆုလိုက်တွ့ရတတ်တယ်နောက်ကလိုက်လာတဲ့ခြေတံတွေမိန်လေးကိုတိုင်ကြရတတ်ပြီးရဲဂုံထိပ်ပိုင်းမှာတော့ထုဆတ်နဲ့စွမ်းရင်ရှိတယ်လို့ခန့်စားရမယ်နောက်ပြီးအဖေါ်ကြီးတယောက်ကိုလည်းမြင်ရမယ်လို့ဆိုတယ်ဇလန်တော့စနေပြီးသူ့နောက်ကိုလိုက်ကြည့်ရအောင် ဒီန ah ok oh no e ေရာကတော်တော်ကန်ဆုခဲ့တဲ့နေရာလေးဇလန်နဘို့ပျောက်ပြမယ်1900ခုနှစ်လောက်ကဒီရဲတိုက်ကချူးချော့ကန်ခဲ့ရတယ်ကာကွယ်မဲ့စစ်တပ်ကလဲတခြားတဲ့နေရာကိုရှောင်းနေတော့အကုန်လုံးတတ်ခံခဲ့ရတာဗောချူးချော့တူတွေကပြည်သူတွေကိုခေါင်းဖျက်ပြီးပြလာမဲ့စစ်တေတွေကိုမြင်ယောင်ထားခဲ့ကြတယ်အဲ့လိုမျိုးမြင်ငွင်ကိုပြချင်တဲ့သူတွေကရေတကုန်ဘောကနေခုံချခဲ့ကြတယ်လေသူတို့ရဲ့တူးချော့မြည်ဟဟတုံရတိတိအနေအယောင်ပြစ်ခဲ့တာဗောအဲ့ဒါကရေတကုန်ရဲ့အကြောင်းပဲတခခုခုတော့လွဲနေပြီထင်တယ်စိတ်မပူနဲ့ဒီကောင်းနေညံများလဲရှယ်ဖြုတ်လိုက်အောင်ပဲဗောဒီရုပ်ကို हां တွေ့တော့ဒီကောင်းရှိတယ်ခိရှိမွန်စင်းလက်ချောင်းရုပ်ပဲရုပ်တရက်အနောက်ကနေပေါ်လာခဲ့တဲ့တရက်လက်ချောင်းလမ်းသွားခဲ့ကဘာဖြစ်လို့လဲအနောက်ကကနေတခုခုလိုက်လာတယ်လို့ပဲတခုခုဖြစ်ရင်ငါ့ကိုချက်ချင်းပြောတော့နေ ऊं ခੁနာကအပံကဘွားရုပ်ရဲ့ခြေတံလိုပဲအဲ့မှာခိတာရိုလည်းပေါင်ပြီမို့လို့ဘိတ်ကင်းအောင်လို့လက်ချင်းတွက်ရအောင်ရုပ်တရက်ထူဆန်းနေလို့ခန်းစားလိုက်ရကပုံပြောင်းပြီးတော့ဂျင်းထည့်နေတဲ့ဘွားရုပ်ရဲ့နောက်ကိုလိုက်သွားခဲ့တယ်တဖက်မှာတော့ခိတာရိုလည်းလူစုကွဲပြီးလမ်းပြောင်းနေလို့ရာယိုရီကိုလိုက်ရှာနေကစောင့်ကြည့်နေတဲ့애ကိုလည်းတခုခုမှနေမှတွေ့လိုက်ရတယ်ခိတာရိုကထူဆန်းနေတယ်အခုလိုပြုံးနာမျိုးကိုမမြင်ဘူးဘူး ယာယိုရီလည်းလဲချသွားပြီးဘွားတော်ကလက်ချောင်းရုပ်ကိုစာကိုချောင်းနေခဲ့တယ်။လိုက်ရှာနေတဲ့ခီတာရူလည်းတော်ထိုင်ကဝွင့်ညီတွေကိုတွေးလိုက်ရလို့လန့်သွားခဲ့ကာရုတ်တရက်ပေါ်လာတဲ့တယဲမားတဲ့ကောင်းရဲ့ထင်းထုတ်တာကိုခံလိုက်ရပြီ။တယဲမားရဲ့မက်ညာတဲ့ကိုယောက်သွားခဲ့တယ်။ရီဒီကွန်ပေါ်မှာတက်သိပြီးခုန်ချနေတဲ့မင်းကြီးတွေကိုမြင်နေရကခီတာရူကိုယ်တိုင်းလည်းသူ့လိုမျိုးတက်သိသွားခဲ့တာကိုပြန်မြင်ရောက်နေခဲ့တယ်။တီးဝင်လာတော့လေလေဘင်းကတွေးထွက်နေပြီးဒံယာတို့ခုကိုတွေးလိုက်ရလို့အံ့ဩနေခဲ့ကာသူယူလာတဲ့အယောက်ကလည်းပြက်စီးနေခဲ့တယ်။အယောက်ကိုဖြတ်စီးပြီးဂျင်သားတို့ခုနဲ့ယောက်လာတာပဲလက်ခွမ်းဂျင်သားထက်မြန်ပြန်ပြီကွာ။ဒံယာကိုဆွဲဖြန်းနေတာကြောင့်လန့်သွားခဲ့ကာယာ အမောင်ထဲမှာရှင်းနေတဲ့ဂျာယိုရီကိုတွေးတော့လှမ်းခေါ်ပေးမယ်။ခပြေးသွားတာကြောင့်အနောက်ကနေပြေးလိုက်ဖို့လုံရင်နဲ့တောင်ကုန်းအောက်ကိုချက်ချက်သွားခဲ့တယ်။တောင်ကုန်းအောက်မှာတော့တည်ဆုံးနေတဲ့ဂျာယိုရီကိုတွေးလိုက်ရအောင်လမ်းသွားခဲ့ကာဂျာယိုရီရဲ့အကြောင်းတွေကိုပြန်တွေးပြီးလုံနေခဲ့တယ်။ရုတ်တရက်အတန့်ချလှည့်ကြည့်လိုက်တော့ခြေကွန်ရှိကအကြောင်းနေခဲ့ပြီးခြေကဝင်းကြီးကိုတွေးလိုက်ရကအလုံးပောင်းလိုက်တော့ခေါင်းပြတ်သဲမဖြစ်ပြောင်းလဲသွားခဲ့တယ်။မမေးနဲ့မေးအစိတ်ထဲကိုငါဝင်လာခဲ့မယ်။အဲ့ဒါမှနင်းသေးသွားပြီးဒီနေရာမှာထาวရနေရတော့မှလေ။သွားပြီးငါခံလိုက်ရပြီ။ငါသာထေချာလောက်ခဲ့မယ်ဆိုရင်ဂျင်စာပြီးမှမဟုတ်ဘူး။နောက်ပြီးဂျာယိုရီလည်းတက် တင်ရကနေဘလိုပြန်ထွက်ရမှာလဲသူလဲငူနေခဲ့ကရာရီရလည်း၆ရုပ်လည်းလှောက်ချထားခဲ့တယ်အစုံးတိချစ်ချုပ်ပေးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထူပဲချစ်လို့တင်ရှိပါတယ်